ဟယ်လိုဝဲမင်္ဂလာပါအဲကျွန်တော်ဒီနေ့ကွန်မန်ဒေတာအနေနဲ့တင်ဆက်ပေးခြင်းနဲ့လက်ဝေပွဲကောင်းလေးတပွဲရတော့စောင်းကမန်းနဲ့ပါဝီတို့ပွဲလေးဖြစ်ပါတယ်ပါဝီကအဲ့ဒီခစ်ခါတော့သူ့ကိုအနိုင်ထိုးလေထိုးနိုင်မှုဆိုတာမလွယ်ဘူးเนาะသူ့ကိုတစ်ချက်တစ်ချက်ထိအောင်ထိုးနိုင်မှုဆိုတာတော့တကယ်မလွယ်တဲ့အချိန်ကတော့အရှောင်တိန်လည်းကောင်းတယ်ပညာလည်းကောင်းတယ်ပြီးတော့ထူးခြားချက်တစ်ခုကဒီပွဲကထိုင်းနဲ့မြန်မာထိုးတာတစ်ခါကရင်နဲ့ရောက်ထိုးတဲ့ပွဲလို့ပြောရင်ပို့ပြီးတော့မှတ်မယ်เนาะဆောင်းကမမြန်မာပြည်ကကရင်ဖြစ်ပြီးတော့ပါဝီကထိုင်းကကရင်ဖြစ်တယ်เนาะသူတို့နှစ်ယောက်တယောက်တယောက်ကရင်လိုပဲပြောကြရအောင်เนาะအဲဒီမြန်မာနိုင်ငံမှာလက်ဝဲသမားတော်တော်များများကရင်လိုမျိုးဖြစ်တယ်လို့ထိုင်းမှာလည်းမွေထိုင်းသမားတော်တော်များများကရင်လိုမျိုးတွေပဲဖြစ်တယ်เนาะဒီကအဲဒီလက်ဝဲနှုတ်အသက်ပုတ်ပညာကရင်လိုမျိုးတွေကရန်စိတ်ဝင်စားတာပေါ့ဘဝဝင်ချင်းထိုးရတဲ့အသက်ပုတ်ပညာမျိုးဆိုရင်ကရင်လိုမျိုးတွေကရန်စိတ်ဝင်စားတယ်တော့အကူကပထမချီစားပြီးပထမချီမှာတော့တောင်းနေတယောက်ချစ်ကန်ချက်တွေနဲ့ပဲโอเคဆက်နေကြရနော်ဆောင်းကမရောမြန်မာပြည်ဖွားကင်ဖြစ်ပြီးတော့အဲပါဝီရတော့ထိုင်းနိုင်ငံဖွားကင်ဖြစ်တယ်နော်ကုပထမချီစနေပြီတိုကီပြစ်တာနဲ့ပထမချီတော်တော်လေးရောက်နေပြီနော်ဆောင်းကမ reach chain နဲ့ reach line နဲ့ပါဝီရအဲ့တော့ကသူ့ကိုတစ်ချက်ချက်ထိအောင်ထိုးနိုင်မှုဆိုတော့မလွယ်ဘူးတော့အဲ့ဒီခေကလှုပ်ဝေးသမိုင်းတွေ့မရှောင်တော့သူ့ကိုကွဲအောင်တော့ထိုးနိုင်မှုတယ်နောက်ပိုင်းသူနဲ့ထိုးတဲ့လှုပ်ဝေးသမားတော်တော်များများသူ့ကိုနိုင်မှုနေနေတာသူ့တစ်ချက်ထိအောင်ထိုးဖို့တော့မလွယ်တဲ့အခြေအနေတွေကအဲ့လိုအခြေအနေမျိုးမှာဆောင်းကမန်းဘယ်လောက်ထိလှုပ်ပြောက်သွားမလဲဆိုတော့ကျွန်တော်လည်းအတူတူကြည့်လိုက်အောင်ဆောင်းကမန်းထိတယ်ပါဝီကမြမရိုးရလှုပ်ဝေးတော်တော်ချစ်မြတ်နေတာနော်မြမယူကလက်ဝဲသမားတော်တော်များများနဲ့ထိုးဘူးတယ်သူတဲ့ဝိတ်ကြီးတဲ့လူနဲ့လည်းထိုးဘူးတယ်ဝိတ်တူတဲ့လူနဲ့လည်းထိုးဘူးတယ်သူတဲ့ဝိတ်တန်ငယ်တဲ့လူနဲ့လည်းထိုးဘူးတယ်ခုလူချင်းပူသွားပြီမြမယူရနဲ့ထိုင်းမွေထိုင်းအသာခွာချချက်ကမြမယူရခေါင်းတိုက်ခွင်ကိုအသုံးပြုထားတယ်နော်အဲ့ဒီအသာချက်ကိုဆောင်းကမန်ထိတိမိမိအသုံးပြုသွားတာဒီပွဲမှာကျွန်တော်ကြည့်လိုက်အောင်ပါဝီထိနေပြီနော်ဆောင်းကမန်းရဲ့လက်သီးချက်လားခေါင်းနှက်ချက်လားမသိဘူးရှောင်းသွားတွေ့ရတယ်ပါဝီညာမျက်လုံးရှောင်းသွားတာတွေ့ရတယ်ပါဝီရအရှောင်းနဲ့အရင်ကောင်းတဲ့ကစားသမားချစ်ကန်ရဲ့ဆောင်းကမန်းလို့ဆောင်းကမန်းနဲ့အရှောင်းတိုင်းကောင်းတဲ့လှုပ်ဝေးသမားနှစ်ယောက်ပါဝီလက်တီချက်တွေဆောင်းကမန်းရှောင်းသွားတယ်ဆောင်းကမန်းချက်တွေထောက်တယ်ဆောင်းကမန်းလူချင်းအပူမှာလူချင်းအပူမှာသူကသူ့ရဲ့တက်လုံးနေရအရင်ကောင်းတယ်နော်လူချင်းအပူမှာဆိုရင်ပါဝီရဲ့ဘော်ဒီရှော့တွေပဲကန်တယ်ဆောင်းကမန်းချက်တွေထောက်တယ်ထိတယ်ဆောင်းကမန်းရဲ့ချက်တွေကထိချက်များလာရင်ကြမ်းမဲ့ကစားသမားနာလာတယ်နော်ပထမချီတော့ပြီးသွားပြီပထမချီမှာအဲပထမချီဘသူစီထိုးနိုင်ကြည့်အောင်ဆောင်းကမန်းချက်လေးတွေချက်တွေထိရနော်ပါဝီယိုဆောင်းကမန်းလုကက်ကန်နေပါဝီရမွေဆိုင်သမားဆိုအဲ့ဒီကလင်းချင်းဘိုင်းနေရန်အကောက်တော့တွေ့ရတယ်တွေ့မရှောင်တော့ခြေတစ်ဖက်ကန်ပြီးတော့ကလင်းချင်းလောက်သွားတာနောက်ပိုင်းမှာကျွန်တော်ပါဝီနဲ့ဝင်းထွန်းပွဲကိုတင်ပြမယ်အဲ့တော့ပါဝီရအစီနဲ့ထုံနိုင်တော့ဒါပေမဲ့အစီနဲ့ဝင်းထွန်းကလည်းရှော့တော့လို့မရနော်အစင်းနဲ့ထိုးနိုင်တဲ့ team တော့ပါဝီကတိုက်စစ်ဖွင့်ချလဲဝင်းထွန်းအပကက်ထိပြီးတော့ပါဝီမဆင်အခြေခံထိသွားရအောင်ပါဝီရဲ့ညာမျက်ခုံဆုံးမကောင်းတဲ့ချက်ထိရလားဒါမှမဟုတ်လက်တီချက်ထိရလားတော့မသိဘူးတော်လို့ရောင်းနေတွေ့ရတယ်
ကူးကျိုးကူးမှာထူတာတက်တူက၅ပုံနေနော်ဆောင်းမန်းနဲ့ပေါဝီနှစ်ယောက်ကရဲရဲုံနဲ့ခင်ကြရနော်တယောက်တယောက်စကားပြောရင်လည်းကိရင်လုံးပဲပြောရတယ်သူတို့ပြောခင်စကားစကောခင်စကားလောက်မပြောတော့ဘူးအဲ့ဒီထိုင်းနဲ့ဒါမို့ဆောင်းမန်းထိုင်းစကားတက်တာလားနောက်ခုတက်ခုခုပဲသူတို့သူကြချီစားပြီတူတချီဆိုင်နဲ့တော်နာရီစတိုင်နေရတယ်ပေါ်ဝီဟက်ကဲတကယ်နဲ့တီယူဆောင်းမန်းမိုက်ရီကင်ပေါ့တော့လားပေါ်ဝီကဆောင်းမန်းကင်ပေါ့တော့လှရင်နော်သူမျိုးကင်ပေါ့နေကြဆောင်းမန်းတီတခါတော့ပေါ်ဝီနဲ့တွေ့မှာသူကင်ပေါ့ခံတီးပြီနော်ဆောင်းမန်းနင်းနေဆောင်းမန်းလက်တီပုံးနေလေကြည့်ရနော်တစ်ချက်ချက်လူကစ်ကန်တယ်ချက်တွေထောက်တယ်ဆောင်းမန်းနဲ့ရှော့တလို့မြင်နော်အသက်18နှစ်နဲ့ပထမတန်းချန်ပီယံပထမတန်းချန်ပီယံဖြစ်လာရည်လို့အပကရထိုးရထီးရပါဝီရတစ်ချက်ကောင်းကစားသမားနော်ရှောင်းတိုင်းရတော့တကယ်ချန်ပီယံပဲဆောင်းမလုကကနေလူချင်းပူသွားကြီးကလင်းချမအပြန်လာကလင်းချမအပြန်ပြီးတော့အပြိုင်မျိုးတော့အကြမှာဆောင်းကမန်းရဲ့လက်တိချက်တွေပါဝီကိုထိရနော်မြန်တယ်နော်ဆောင်းကမန်းထိုးသွားအကြမှာပါဝီကွဲသွားတွေ့ရတယ်လူရင်ပူပြီးထိုးတယ်ဆောင်းကမန်းချုပ်တိုင်းရမ်းပိုင်နော်လူရင်ပူမှာထိုးတဲ့လက်တိချက်တွေကရန်ကောင်းနေဆောင်းမန်ပိုလ်ကရက်နဲ့ဒါပြန်ခွာပေးလိုက်ပြီတူကြချီပြီးသွားပြီနော်နည်းနည်းလေးပဲကပ်ပြီးတော့ရှောင်းနော်ဆောင်းမန်ပေါ်ကြည့်တီရတော့ရှောက်ပေါ်ဝီကကမောက်ရှောက်တာဆောင်းမောင်းဆောင်းမောင်းဒီကတူကမောက်ခံထိတဲ့အလှဲ့ပဲနင်းနေလုကကနေမနော်လူကြီးအပူအကြမှာဆောင်းကမန်းလက်တိချက်နှစ်ချက်ကပေါ်ဝီကိုထိသွားတယ်နော်ဆောင်းကမန်းပေါ်ကြည့်ဒီပဲကတော့ပေါ်ဝီတော်လေးကိုယ်နဲ့တွေ့ရတယ်ဆောင်းကမန်းတော့ကျွန်တော်ကြိုက်တဲ့လက်ဝဲသမားတွေထဲမှာမပါဘူးရ။ तू ကတိုက်စစ်သမားမဟုတ်ဘူး။ဒါပေမဲ့ဒီဘွဲမှာတော့ तू ထိုးသက်သွားလေတော်လေးကောင်းအောင်တွေ့ရတယ်။ပေါ်ဝီလိုကစားသမားမျိုးထိအောင်ထိုးနိုင်ရဆိုတော့မလိုဘူး။
တတရှိရောက်ပြီပေါ့ဒီတောင်နဲ့ကြိုက်ဖို့ကြိုးစားတယ်လူကကနေပေါ့ဝီဆောင်းမလူကပြန်ကနေလူကြီးပူမခေါင်းရင်တိုက်တယ်ပေါ့ဝီထောသားထွက်နေတွေ့ရပြီနော်သူနဲ့တိုက်တယ်ထိတယ်ပေါ့ဝီကိုလည်းမြမရွှေရလက်ဝဲသမားတွေကျေးဇူးတင်သေးတယ်နော်သူကြောင့်မြမရွှေရလက်ဝဲသမားတွေတက်ခွက်တွေပို့ပြီးတော့စုံလာသူနဲ့ထိုးတဲ့နဲ့ပညာရလာရတယ်နော်ပဝီကတကယ်ပညာကောင်းတာသူချင်းပူမထိုးတယ်ထိုးတယ်ဆောင်းမထိုးတယ်ပဝီချက်တွေထောက်တယ်ဒါတော့သူတို့နှစ်ယောက်ပဝီနဲ့ဆောင်းမကဟိုအရင်ခင်ကြတော့သူတို့နှစ်ယောက်ထူတယ်လူချင်းပူသွားဆောင်းမန်းထူနေတိုက်တယ်ပေါ့ဝီလူကီရကနေဆောင်းမန်းချက်တွေထောက်တယ်ချက်တွေထောက်တယ်ချက်တွေပူရီကီကနေဆောင်းမန်းအော်ပူရီရှိုးတွေထူတယ်ထိတယ်ထိတယ်ပဝီကွဲနေပြီနော်ချက်တွေထောက်တယ်ချက်တွေထောက်တယ်ထိတယ်ဆုံးမချက်တွေကသူနဲ့တိုက်တယ်ထိတယ်လူချင်းဖို့မှာဆုံးမပိုလီရှော့တွေထိုးတယ်ပဝီကပိုလီရှော့တွေထိုးတယ这里头的送我送我送我们个包邮这里那边都个比较多多少ဆုံးမချက်တွေထောက်တယ်ချက်တွေထောက်တယ်ထိတယ်ထိတယ်ဆုံးမချက်တွေပဝီယိုချက်တွေထိတယ်ထိတယ်ထိတယ်သုံးချက်စတဲ့ထိတယ်နော်ဆုံးမချက်တွေပဝီရဲ့ချစ်ကန်ချက်ကိုတော့ဆုံးမကြောကုန်းနဲ့ပဲကာရာတွေ့ရတယ်တုံးချီမျောတော့ပြည်ဆုံးသွားဒီချီမှနဲ့ဆောင်းမဲချက်ရပါဝီကိုတော်တော်ထုတ်ကပ်ပြရတွေ့ရတယ်ပါဝီတန်ရံလည်းပို့ပြီးတော့ကွဲလိုက်ပို့ပြီးတော့နှက်လိုက်နော်ဆောင်းမဲချက်တွေထိပြီးတော့ကျင်းပူမှာဆောင်းကမန်းပိုလီရှော့တွေထိုးသွားတာချက်နှစ်ချက်သုံးချက်အပကရလေထီနော်ဆောင်းကမန်းအပကရပါဝီလေဆောင်းကမန်းပိုလီရှော့တွေပြန်ထွက်တယ်နော်လက်ဖန်ကပဝီကိုထိသွားတွေ့ရဆောင်းမလက်ဖန်မချက်သုံးချက်စားလိုက်လားမသိဘူးနော်ချက်တွေထောက်သွား
ချက်၃ချက်စတဲ့နော်၃ချက်လုံးပေါ်ဝီထည့်နော်ဆောင်းဝမ်းချက်တွေကပေါ်ဝီထည့်ရတော်လေးတော်လေးနှက်လာတာတွေ့ရတယ်ဆောင်းဝမ်းချက်တွေကစူးတယ်ခုကလေးချင်မြောင်ရောက်သွားပြီတော့ဝင်နေရတယ်ပေါ်ဝင်နေချေဆောင်းဝမ်းမျက်နှာတက်တက်ထိရနော်ဆောင်းဝမ်းချက်တွေထောက်ပြီးခေါင်းနဲ့တိုက်ပဲအပကက်ထိုးတယ်ပေါ်ဝင်မှောက်လိုက်တော့များတော့ဆောင်းဝမ်းခေါင်းတိုက်ချက်တွေကြောင့်ပေါ်ဝင်မှောက်သွားပါပြီကွေးလေးတော်လေးကွေးသွားပြီတော့ပေါ်ဝင်နေနဲ့အနားတော်တောင်းတော့နော်ရှုံးပေးသွားပြီပေါ်ဝေးကဆောင်းကမန်းဆိုတော့လေးစီမြောင်းမှာဆောင်းကမန်းရဲ့ခေါင်းတိုက်ချက်နဲ့လက်တိချက်တွေထိပြီးတော့ပေါ်ဝေးကအရှုံးပေးသွားပါပြီဆိုတော့အဲ့ဒီခက်ခါကထိုးဖို့ခက်တယ်ဆိုတော့ပေါ်ဝေးကိုဆောင်းကမန်းဘလူထိုးသွားလဲဆိုတော့ကျွန်တော်ဒီပွဲမှာအဲကြည့်ရှုဟောပေါ့ကောင်းကောင်းသိမြင်ခွင့်ရခဲ့လိုက်တာပေါ့နော်right hand ထိသွားရနော်ပေါ်ဝီကိုခေါင်းနှက်ချက်တွေလက်တောက်ချောက်ထိရအဆုံးနဲ့ကြည့်ပြီးတော့အလုံးကျေးဇူးတင်ပါတယ်